မင်္ဂလာပါခင်ဗျာအားလုံးသိတဲ့အတိုင်းပဲ2023မှာကျွန်တော်မြန်မာနိုင်ငံကစီးကိန်းကိုအင်ရှင်နိုင်ငံအဖြစ်ကျင်းပပြုလုပ်ပြင်ရခဲ့တယ်ဒီအဖြစ်အပျက်ကမြန်မာနဲ့ဖိလစ်ပင်းနဲ့ကံပဲအမျိုးသမီးဘောလုံးပွဲစဉ်ကံနဲ့ကံမဲ့နေရာတော့ဒီမန္တလေးမှာရှိတဲ့မန္တလာတီးရုပ်ပဲမှာပေါ့နော်အဲ့ဒီမှာဖြစ်ခဲ့တဲ့အဖြစ်အပျက်ဒီဗီဒီယိုမှာဥစောစောမန္တလေးသားတွေရဲတွေသူတို့အကြ
ော့ဘောလုံးပွဲလက်မှတ်မရတဲ့သူတွေကဒီဘောလုံးပွဲနဲ့ကိုရဖို့အတွက်ကြိုးစားတာအဲ့ဒီလိုမျိုးကြိုးစားတဲ့အခါမှာဒီဝင်းတကားကြီးကိုတွန်းတာပေါ့နော်အဲ့လိုမျိုးဝေယုံသုံးကားဖြစ်နေတဲ့အချိန်တွေကိုဥစော်စော်နဲ့ဒီတာဝန်ရှိတဲ့လူတွေကထိမ့်သိမ့်တာဆိုတော့ဆိုတာအားလုံးသိတဲ့အတိုင်းပဲဗမာပြည်မှာအချမ်းသာဆုံးနေရာလူတယောက်ကိုယ်စိတ်ထဲမှာထင်တာက तू ကလူတွေကိုညှို့ချမယ်ဘာဘာဘာလို့ပေါ့နော် तू ကတော့ပြီးရင်တော့ဘေးကနေပြီးတော့မှရက်ကြည့်မယ်လို့ထင်ခဲ့တာဒါပေမဲ့တကယ်တမ်းလက်တွေ့မှာကြတော့ဒီဝင်းတကားကိုတွန်းကြတဲ့လူတွေဒုက္ခရောက်မှာဆိုလို့ तू ကိုယ်တိုင်ဝင်ပြီးတော့တွန်းတာဗျဒါတော်တော်အံ့ဩဖို့ကောင်းတယ်ဘာဖြစ်လို့လဲဆိုတော့အခက်မသိလို့ရှိရင် तू ရဲ့အသက်အန္တရာယ်တော့မှထိခိုက်နိုင်တယ်ပေါ့နော်ဒါပေမဲ့ तू ရဲ့ဒီပြည်သူလူထုပေါ်မှာထားတဲ့စေတနာအဲ့စေတနာကိုမြင်ခဲ့ရတယ်ဗဘောလုံးကနေကိုဘာကြောင့်ရောက်နေတာလဲဆိုတော့ပြောပြရရင်မူဆယ်မှာအခုတယောက်လိုခင်နေအားကစားအယံဝါနာပါရမိတ်စီတယောက်ရှိတယ်2013ဒီစီကင်းလဲလုံမယ်လဲဆိုတော့သူကနေပြီးတော့ဟာဗညာငါတို့ပြည်သူလူထုအားပေးဖို့အတွက်အမှတ်တရပစ္စည်းလေးတွေအတူတူလုတ်ပြီးရောင်းအောင်ဆိုပြီးတော့သူနဲ့ကိုနဲ့အလုပ်တူတူတွဲလုပ်ကြတာအာကျွန်တော်တို့ရောင်းခဲ့တဲ့ပစ္စည်းတွေကတော့ဒီပလတ်စတစ်နဲ့လုပ်တဲ့အုတ်ထုတ်တွေနောက်တစ်ခါလေဘူးပေါင်းတွေပေါ့နော်ဒီလိုရိုက်လို့ရတဲ့လေဘူးပေါင်းတွေအစုံမဲ့အမျိုးအစားစင်မျိုးလောက်ရှိတယ်။ကိုကအဲ့ဒီပစ္စည်းတွေရောင်းဖို့အတွက်ဒီကွင်းထဲကိုရောက်နေတာ။အဲ့ဒီအချိန်မှာဥစ္စာစောကနေပြီးတော့မှဟာတားတို့လည်းဝိုင်းပြီးထိမ့်သိကြပါအောင်ဆိုပြီးတော့လာပြောတယ်။ဟာတော်တော် shock ဖြစ်သွားတယ်။ဘာဖြစ်လို့လဲဆိုတော့သူနဲ့ကိုနဲ့ကဟိုအင်းတော့လည်းမသိဘူး။အဲ့ဒီဟောလည်းမသိဘူး။အခုလည်းလုံးဝမသိဘူး။ဒါပေမဲ့သူ့ရဲ့ဟိုဘယ်လိုပြောမလဲ PR scale ပေါ့နော်ဘသူ့ကိုမဆိုအဆင့်တန်းမခွဲကြဘူးဆိုတော့ PR scale အဲ့ဟာကိုမြင်ခဲ့ရတယ်
ကယ်တမ်းသူတို့ရောင်းပြီးမယ်ဆိုတဲ့လက်မှတ်တွေကအထူးတန်း VIP အတွက်ခြံထားတဲ့လက်မှတ်တွေပြအခုလိုမျိုးပြဿနာဖြစ်နေတဲ့အချိန်တွေကြောင့်သူကဒီလက်မှတ်တွေအကုန်လုံးကိုတာဝန်ပြည်သူလူထုကိုရောင်းပေးလိုက်တာတော်တော်ကိုအံ့ဩစရာကောင်းတဲ့ဆုံးဖြတ်ချက်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီတာမန်ပြည်သူလူထုဆိုတာဘာမှအတူတူအချိုးမြတ်ဟိုရမှာမဟုတ်ဘူးပေါ့နော်ဒါမဲ့သူဒါကိုဘောလုံးအဖွဲချုပ်ဥက္ကဋ္ဌတယောက်အနေနဲ့ငါတာဝန်ယူတယ်တာဝန်ခံတယ်ဆိုတော့စိတ်တက်နေပေါ့နော်လှုပ်လိုက်တာအဲ့ဒါကိုတွေ့ခဲ့ရတယ်နောက်တစ်ခုကဘာလဲဆိုတော့ဒီဟိုဘက်ကရေးရနေပြီးပြောတယ်အားရဒီမှာတဲ့ဟိုလက်မှတ်ရောင်းမဲ့လူတွေမရှိဘူးပေါ့နော်အဲ့ကြတော့သူကချက်ချင်းပြောလိုက်တယ်ကျွန်တော်ရောင်းပြီးမယ်ตุ๋มอ่ะดิงาตะเท้ဆိုတဲ့အထာမျိုးလုံးဝမရှိဘူးအတော်တော့အဟောစရာကောင်းတယ ไปอ้าไปดาวลงว่ากูเล่นแหละอ่ะเตียวมาสู่ออเนี่ยดาวช่องอู้ซอซอจนเราว่าญมาနိုင်ငံသားတွေเนาะဆိုပြီးတော့อู้ซอซออ่ะဒီလက်အုပ်ချီပြီးတော့တောင်းမှန်တယ်ဗောเนาะไอ้เฉยมาเตียวก็နေပြီးတော့ထပါတယ်อู้ซอซอလက်အုပ်ချီပါအောင်ဆိုဒီတော့ญาလူတွေဝေယုံသုံးကဖြစ်နေတဲ့အချိန်တောင်မှဒီခါတာလုံနိုင်တဲ့ညံအဲ့ဒါကိုတော်ထုတ်ချီကျူးတယ်ပြီးတော့ကျွန်တော်ရန်ကုန်มาဆိုလို့ရှိရင်အကိုအမအူလေးအဲ့လိုမျိုးခေါ်တာဗောเนาะသူတို့ကြတော့မဟုတ်ဘူးဗျာဟေးလူဟေးလူဟေးอาถาแล้วတော့မသိဘူလူတန်းနေတာအောင်ရတယ်။အဲသူကမန်းလေးကိုမသိဘူးတဲ့သူကပြောတဲ့လူတွေတွေ့ပြီလား။ကြောက်တော့ကြောက်တယ်မန်းလေးက။ညကဘုမန်းလေးဘောလုံးပဲကိုရတာ။ဟုတ်။ဒါနဲ့ချိန်နေတယ်